အလုံးမင်္ဂလာပါဒီတစ်ပတ်မှာတော့ကျွန်တော်ဒီ IC ရဲ့ဒီဇင်မှာသချင်းလေးရဲ့ဂီတာအင်ထရိုပီကင်ဒီနေလေးကိုပေါ့နော်ကျွန်တော်သင်ပေးခြင်းနဲ့ဆိုတော့ဒီသချင်းကိုဒီမယ်ဆိုရင်ကျွန်တော်တို့က G5 position ကိုပုံသေးဂိုင်းထားဖို့လိုတယ်ပေါ့နော်ကျွန်တော်လက်6နံပါတ်2ကတော့ကျွန်တော်တို့6ကျွေးရဲ့3ကမြောက်မှာလက်6နံပါတ်3ကကြတော့ကျွန်တော်2ကျွေးရဲ့3ကမြောက်လက်6နံပါတ်4ကကျွန်တော်1ကျွေးရဲ့3ကမြောက်မှာပေါ့နော်โอเคအဲ့ဒါဆိုရင်ကျွန်တော်တစ်ခေါက်တီးပြအောင်နော်တမ်ပိုက134နဲ့ကျွန်တော်တစ်ခေါက်တီးပြမယ်1 2 3 go နောက်ခေါက်လား Okay ဒါပဲဆိုတော့သူ့ရဲ့ခေါက်ကကျတော့ကျွန်တော် G ပြီးတော့နောက်တစ်ခေါက်ကကျွန်တော် F ပြီးနောက်တစ်ခေါက်က C B not about B flat ပေါ့နော် not B flat okay ဆိုတော့ဆက်လာကျွန်တော်ပြောသလိုပဲကျွန်တော်တို့ဒီတချင်းဒီမယ်ဆိုရင် G5 position ကိုပုံမှန်ခိုင်းထားရမယ်ဟုတ်ပြီဆိုတော့သူ့ရဲ့နှုတ်ကတော့ကျွန်တော်တို့သူကပုံမှန်ပဲလွယ်တယ်အဲ့နှုတ်နဲ့ပဲသွားတာပေါ့နော် 1 and 2 and 3 and 4 and 1 and 2 and 3 and 4 and နော်အဲ့လိုမျိုးပဲသွားတာ okay ဆိုတော့ပထမတစ်ပါးကြည့်အောင်ပထမတစ်ပါးမှာဆိုလို့ရှိရင်ကျွန်တော်တို့က G5 position ခိုင်းထားတယ်ပြီးတော့1 and ကကျွန်တော်တို့6ကျိုးရဲ့3ခွဲနဲ့ကျွန်တော်တို့3ကျိုးအဲ့လိုပေါ့နော်ဟုတ်လားနော်အဲ့ဒါပြီး2 and ကျတော့ကျွန်တော်တို့2ကျိုးရဲ့3ခွဲနဲ့3ကျိုးရဲ့အဲ့လိုပဲနော်နော် 1 and 2 and down down up up ဟုတ်ကဲ့နော် down down up up ပြီးတော့ကျလို့ရှိရင်ကျွန်တော် 3 and ကျတော့ကျွန်တော်တို့ဒီ2ကျိုးရဲ့3ခွဲပဲပြန်တည်တယ်နော် down up နဲ့တည်တယ်2ကျိုးရဲ့3ခွဲပဲပြန်တည်တယ်ပြီးတော့တကျွေ3ခွဲပေါ့နော်ဆိုတော့1 and 2 and 3 and နော် 1 and 2 and 3 and ဟုတ်ကဲ့နော်ပြီး4 and ကြတော့လေဒီတိုင်းပဲကျွန်တော်တို့ဒီ2ကျွေ3ခွဲနဲ့ကျွန်တော်တို့3ကျွေအလို့ပေါ့နော်ဆိုတော့1 and 2 and 3 and 4 and နော်နော် down down up up down down up up updown down up up down up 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 နော် okay ဒါလေးပဲပြီးနောက်ထပ်ကျွန်တော်တို့ဒီနောက်တစ်ပါးကျတော့လဲ second bar မှာဆိုရင်လဲသူက f ကနှုတ်ကိုခြိုင်လိုက်တယ်သို့တော့ဒီလက်3လေး position တော့ဒီ position တိုင်းပဲနော်ဆိုတော့ second bar မှာလဲဒီတိုင်းပဲ okay နော်ဆိုတော့ဒီတိုင်းပဲအဲ့ဆိုအဲ့နှစ်ပါးလေးကိုကျွန်တော်တစ်ခေါက်တီးပြမယ် 1 2 3 go ဆိုရင်လွယ်တယ်เนาะဒီအားလေးပဲဆိုတော့ဒီပထမဘားနဲ့ဒုတိယဘားမှာပြောင်းလဲသွားတာပထမဘားကကျွန်တော်တို့ G note ကိုခြိုင်တယ် second bar F note ကိုခြိုင်တယ်เนาะဒါပါပဲပြီးကျွန်တော်တို့ဒီတက်တဘားလဲတက်ဘားလဲဒီတိုင်းပဲသူက C note ကိုခြိုင်လိုက်တယ်၅ကျိုးရဲ့၃ဝက်မြောက်မှာပေါ့เนาะဆိုတော့အဲ့သုံးပါလုံးကကျွန်တော်တို့1နေပဲပြောင်းသွားတာကျန်တဲ့1 and 1 and နဲ့2 and 3 and 4 and တွေအနုတ်ကအတူတူပဲနော်โอเคနော်ဆိုတော့အဲ့ဆိုရင်အဲ့သုံးပါလေးကိုကျွန်တော်တစ်ခေါက်တီးပြမယ်ဆိုပြန်နောက်ဟောပြီးဒါပဲပြီးတော့နောက်ထပ်ကြတော့နောက်ဆုံးတစ်ပါးကြတော့၅ကျိုးရဲ့တစ်ခွက်မြောက် B flat ပေါ့နော် B flat အမှကြတော့ကျွန်တော်တို့က1 and မှာကြတော့ကျွန်တော်တို့4ပါးမြောက် 1 and မှာကြတော့1ကကြတော့ကျွန်တော်တို့5ကျိုးရဲ့တစ်ခွက်ပြီးရင်3ကျိုးလို့เนาะ3ကျိုးလို့เนาะအဲ့တိုင်းပဲ3ကျိုးလို့ and ကြတော့ and 3ကျိုးလို့ပြီးရင်နောက်ထပ် 2 and ကြတော့ကျွန်တော်တို့2ကျိုးရဲ့3ခွက်မြောက်ရဲ့2ရဲ့ and မှာကြတော့3ကျိုးလို့ကနော်ဟုတ်ကဲ့နော်အဲ့ဒါလည်းပြီးတော့နောက်ထပ်ကျွန်တော်တို့ 3 and မှာကြတော့ကျွန်တော်တို့ဒီ5ကျိုးရဲ့တကွဲမြောက်ပဲ3ကျိုးလောက်နော်ပြီးတော့ 4 and မှာကြတော့နှစ်ကွဲကိုပြန်ရွှေ့တယ်ကျွန်တော်တို့ G ရဲ့ mi note ပေါ့နော် B ပေါ့ B ကိုပြန်ရွှေ့တယ်နော် 3 and 4 and နော်အဲ့ဒါဆိုရင်အဲ့4ပါးမြောက်လေးကိုကျွန်တော်တစ်ခေါက်တီးပြမယ် 1 2 3 go ဆိုရင်ပြီး G
ပြန်သွားတယ်ဗောနော် okay so အဲ့ဒါကိုအစဆုံးနှစ်ခေါက်တီးတာဗောနော်တနည်းအားဖြင့်၄ပါးပတ္တန်ကိုမှကျွန်တော်တို့ကဒီနှစ်ခေါက်တီးတာဗောနော်အလုံး၈ပါးဗောနော် okay အဲ့ဒါဆိုကျွန်တော်တစ်ခေါက် 114 နဲ့ကျွန်တော်တစ်ခေါက်လေးပြန်တီးပြမနော် 1 2 3 go okay now အဲ့ဒါဆိုတော့ဒါပါပဲကျွန်တော်ဒါတော့ဒီတစ်ပတ်အတွက်ကျွန်တော်သင်ပေးတဲ့ဒီစင်မာတခြင်း intro intro ဘောနော် picking ဒီနေ့လေးကျွန်တော်သင်ပေးတာဖြစ်တယ်အကယ်၍ဒီသင်ခန်းစာနဲ့ပတ်သက်လို့နားမလည်လားရှိတယ်တသိချင်တာရှိတယ်ဆိုရင်ကျွန်တော်ဒီ video lesson အောက်က comment လေးမှာမေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်